နောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့စွန့်ဦးတီထွင်လုပ်ငန်းတွေစတင်ခြင်းနဲ့လူတွေအတွက်ဆိုပြီး Do One Talk ပြုလုပ်ခဲ့တဲ့အကြောင်းအရာကိုတင်ဆက်ပေးမှာဖြစ်ပါတယ်။ကိုယ်ပိုင်လုပ်ငန်းစတင်ခြင်းနဲ့လူတွေအတွက်ဝန်ထမ်းဘဝကနေစွန့်ဦးတီထွင်လုပ်ငန်းရှင်တွေအဖြစ်ကိုဘလို့ပြောင်းလဲနိုင်မလဲဆိုတာနဲ့ပတ်သက်တဲ့စကားဝိုင်းဆွေးနွေးပွဲကိုတော့ပြီးခဲ့တဲ့အောက်တိုဘာလ29ရက်နေ့ကရန်ကုန်မြို့ကမီလီယံဟိုတယ်မှာပြုလုပ်သွားခဲ့တာဖြစ်ပါတယ်။ဟုတ်ပါတယ်ဒီစကားဝိုင်းဆွေးနွေးပွဲကိုဆိုလို့ရှိရင်တော့ဒါဒူမီဒီယာကနေပြီးတော့စီစဉ်ခဲ့တာဖြစ်ပြီးတော့တနိုင်တပိုင်းနဲ့စတင်ပြီးလက်ရှိမှာဒီကိုပိုင်လုပ်ငန်းနဲ့အောင်မြင်နေသူတွေပေါ့နော်ဒီ area ရဲ့နောက်တစ်ခုကကြတော့ဒီပေါ့နော်ဒီ beauty village spa ရဲ့ဒီတီထောင်သူဒေါ်အေးမြတ်နိုးသူရဲ့ပေါ့နော် dial photo studio တီထောင်သူကိုကျော်ရွှေမင်းနဲ့အတူ SME business institute က CEO ဦးစိုးဟိန်းတို့ကနေပြီးတော့ဒါအတွေ့အကြုံတွေကိုမျှဝေခဲ့တာလည်းပဲဖြစ်ပါတယ်ကုလိုမိုဒီပွဲပြုလုပ်တာနဲ့ပတ်သက်ပြီးတော့လည်းပဲဒီဒူဝန်ကပေါ့နော်တောင်ရှိသူ2ရဲ့ပြောဆိုမှုရဲ့မူပြဆိုမှုတွေကိုပေါ့နော်ဆက်လက်တင်ဆက်ပေးလိုက်ရပါတယ်ခင်ဗျာ future plan အနေနဲ့ဆိုတော့ do one talk ကကျွန်တော်တို့အမြဲတမ်းစီစဉ်ဖို့ရှိပါတယ်ကျွန်တော်တို့အခုပထမဆို entrepreneurship series ပေါ့ဒီလူငယ်တွေရဲ့ entrepreneur effort တွေပေါ့ဆိုတော့ဒီမြန်မာနိုင်ငံကဖွံ့ဖြိုးဖို့နေဆိုဒီ entrepreneurship ပါအရင်အရေးကြီးပါတယ်ဆိုတော့ကျွန်တော်အနေနဲ့ဒီ entrepreneurship ကိုအားပေးခြင်းနဲ့အဖြစ်ဒီ series လုပ်ပါမယ်နောက်ပိုင်းကျတော့ရှင်လဲကျွန်တော်ဒီလူငယ်တွေစိတ်ဝင်စားရဲ topic တွေပိုင်းကိုကျွန်တော်ဦးစားပေးပြီးတော့ကျွန်တော်လှုပ်ဆောင်ရဖို့ရှိပါတယ်ဟုတ်ကဲ့ပါအခုလိုမျိုးဆွေးနွေးပွဲတွေပြုလုပ်လာတာဆိုရင်တော့အခုခါနဲ့ဆိုရင်3ချိန်မြောက်အထိရှိလာပြီဖြစ်ပြီးတော့အခုတစ်ချိန်မှာဆိုရင်တော့ကိုယ်ပိုင်လုပ်ငန်းတွေကိုဘယ်လိုပုံစံမျိုးနဲ့များစတင်သင့်တယ်လဲစတင်ပြင်ဆင်ရမယ့်အချက်တွေကဘယ်လိုတွေရှိတယ်လဲစုံတွဲရမယ့်အခက်အခဲဒါတွေအပေါင်းဝင်ဝန်ထမ်းတွေရဲ့ဘဝနဲ့ကိုယ်ပိုင်လုပ်ငန်းရဲ့အားနည်းချက်အားသာချက်တွေဒါတွေအပေါင်းဝင်ကိုပဲကိုယ်ပိုင်လုပ်ငန်းစတင်မဲ့လူတစ်ယောက်အနေနဲ့သိထားသင့်တယ်ဆိုတဲ့အချက်လက်တွေကိုပါဝေမျှပေးသွားခဲ့တာလည်းဖြစ်ပါတယ်ဒါတွေနဲ့ပတ်သက်ပြီးတော့လည်းဒီပွဲမှာအတွေ့အကြုံတွေကိုမျှဝေပေးခဲ့ကြတဲ့လူတွေရဲ့ပြောကြားချက်တွေကိုလည်းတင်ဆက်ပေးလိုက်ပါတယ်ရှင်။ကိုယ့်အတွက်ကငွေကြေးဘယ်အရောက်လဲဆိုရစဉ်းစားတဲ့အချိန်မှာငါငွေသိန်း100ရောက်မှာအလုံးစောက်လို့ပဲဘယ်တော့မှမတွေ့နဲ့။ဘယ်တော့မှမဖြစ်ဘူး။ဒါမို့စဉ်းစားရင်ငါနှောင်းနှစ်ကျရင်တော့လုပ်မယ်ဆိုပြီးမစဉ်းစားဘူးဘယ်တော့မှမဖြစ်ဘူး။အဲ့ကျတချို့တစ်သေးရရှိတယ်။မီဒီယာတွေမှာမဂ္ဂဇင်းတွေမှာတို့အောင်မြင်တာတွေပဲပြောပြတာပေါ့။မေးတယ်ပေါ့။သူတို့စင်ပေါ်ရောက်ပြီးမေးတယ်။ TV မှာလည်းမေးတယ်ပေါ့။ဟာဘယ်လိုအောင်မြင်ခဲ့လဲဘယ်လိုကြိုးစားခဲ့လဲပေါ့။နောက်ကွယ်ရသူတို့မှာတခြားရနေတဲ့ပတ်စံတွေဘယ်တော့မှဖွင့်မပြော critical success factor ဆိုရှိဖြောက်တာအဲကျွန်တော်အတနေ့လောက်ရှုံးခံနေကျွန်တော်နှစ်နေ့ရှုံးခံကျွန်တော်ဘိန်းမှာကျွန်တော်မောင်းချပါပါဟဲ့ဒါပေမဲ့ဒီ business မှာတော့ရှုံးခံတူတခြားနေရာမှာလည်းရနေရရှိအောင်ဒါအဲ့ဒါတွေကိုလူငယ်တွေကိုချမပြတော့လူငယ်တွေကအဟုတ်မှအခုနကတော့ရေတန်းရောင်းတယ်ရေတန်းရောင်းပြီးဘယ်လိုတွေတော့လုပ်နေဒါပေမဲ့အဲ့ရေတန်းကမြက်တဲ့ဟာမဟုတ်ဘူးသူအဲ့ရေတန်းမှာတောင်းတဲ့ကော်စီတွေကိုမှပြီးတပြီလုံးကိုသူတယောက်တည်းပဲသွင်းဝင်ရတာအဲ့နဲ့လုံနေတာလူတွေကမသိဘာရေတန့်ရောက်တယ်သူပြောင်းသွားကြော်ညာငါလည်းလိုက်ကြော်ညာမယ်ဆိုငွဲသွားတယ်အဲ့ critical success factor ကိုဖြောက်ဖြောက်ထားတယ်အဲ့ဒါကိုကျွန်တော်ကပေါ်ထုတ်ပို့ထုတ်တာပေါ့နော်အဲ့ဒါအရေးကြီးဟုတ်ကဲ့ပါဒါကတော့ဒီ Doom Talk ပေါ့နော်ဒီစကားဝိုင်းဆွေးနွေးပွဲမှာဆိုလို့ရှိရင်ဆွေးနွေးခဲ့သူအချို့ရဲ့ပေါ့နော်ပြောစကားတွေကိုဆိုရင်ဒါပရိသတ်တွေကိုဒါထုံးထုံးတင်ဆက်ပေးခဲ့တာလည်းပဲဖြစ်ပါတယ်ဒီမှာဆိုရင်ဒီ Doom Media ဒီ Media ဆိုရင်တော့လက်ရှိမှာပေါ့နော် Digital Website တွေ Social Media တွေဖြစ်တဲ့ Facebook ဒီ Cyber တွေအပြင်ဒီ Mobile Application တွေကနေတဆင့်ပေါ့နော်သတင်းနဲ့အထွေထွေအကြောင်းအရာတွေကိုဒါတင်ဆက်ပေးနေတာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါရှင်အခုဆိုရင်တော့ပြည်ရင်းရဲ့သတင်းအကြောင်းအရာတွေကိုတင်ဆက်ပေးခဲ့တာပါရှင်